Hello အားလုံးမင်္ဂလာပါဆွေရင်းလေးရိုးရချီတဲ့နေ့လိုလုပ်ငန်းမှပြန်လည်ကြိုဆိုပါရစေကျွန်တော်ဒီနေ့မိတ်ဆွေများကိုမျှဝေခြင်းတဲ့အကြောင်းအရာကကျွန်တော်တို့ဆွေရင်းလေးရနေပြီးတော့မှတာသမီယတနာလေးတွေဘယ်လိုရလာလဲဆိုတဲ့အကြောင်းအရာလေးကိုမျှဝေနံပါတ်5အနေနဲ့ပြင်စမအပိုင်းအနေနဲ့မျှဝေခြင်းပါတယ်ကျွန်တော်ရှေ့ရဗီဒီယိုတွေပြပြထားတဲ့အတိုင်းပဲကျွန်တော်တို့ကတဘာဝအတိုင်းပဲစီးလေးကုတယ်ကျွန်တော်တို့ဗီဒီလည်းမေးတယ်ဖျားတွေတော့ရတယ်ပေါ့ဒါပေမဲ့ကျွန်တော်တို့ကမရလာခဲ့ဘူးတာသမီယတနာတွေမရလာခဲ့ဘူးပေါ့အဲ့ဒီအချိန်မှာ4 နှစ်ဝန်းကျင်လောက်ဖြစ်လာတဲ့အချိန်မှာဒီဆရာဝန်တွေကလည်းမလာတော့နဲ့သူကလည်းသူကလေးတဘာဝအတိုင်းရလာနိုင်မယ်လို့ပြောတဲ့အချိန်မှာကျွန်တော်တို့ကအဲ့4 နှစ်ဝန်းကျင်လောက်ဖြစ်လာတဲ့အချိန်မှာကျွန်တော်လင်မြန်းနေလုံးကစိတ်လျှော့လိုက်ပြီမရတော့ဘူးပေါ့နော်ရချင်ရမရချင်နေဆိုတဲ့ပုံစံဖြစ်သွားပြီအဲ့ဒီအချိန်မှာကျွန်တော်လည်းအလုပ်ကိုလည်းအဲ့လောက်ကြီးမလုံးချင်လာတော့အဲ့ဒီအချိန်မှာကျွန်တော်ဒီမနေ့6 နာရီဝန်းကျင်လောက်ကနေကျွန်တော်ည10 နာရီ7 နာရီလောက်ထိကျွန်တော်လုပ်ခဲ့တဲ့အလုပ်တွေကိုနည်းနည်းလေးရှော့ပြီးတော့ရှော့တယ်ဆိုတာဆိုင်ပိတ်တာတို့လုပ်ငန်းရှော့တာတော့မဟုတ်ဘူးပေါ့နော်ကိုယ့်ရဲ့အလုပ်ချိန်ကိုရှော့ပြီးတော့မှအားကစားတစ်ခုလုပ်မယ်လို့ကျွန်တော်တွေးလိုက်တယ်ပေါ့နော်အဲ့ဒီအချိန်မှာကျွန်တော်အမျိုးသမီးကိုကျွန်တော်နဲ့ကျွန်တော်အမျိုးသမီး2 ယောက်ကိုကျွန်တော်တို့ဒီရေထွက်ဦးလမ်းမှာပဲအဝေးကြီးမဟုတ်ကျွန်တော်တို့မနေ့9 နာရီခွဲဝန်းကျင်လောက်ဆိုရင်ကျွန်တော်တို့ရေအကွင်းအိမ်ကနေပြီးတော့မှရေထွက်ဦးလမ်းအထိလမ်းလျှောက်တယ်ကျမ်းမာရေးလေ့ကျင့်ခန်းပေါ်ပါပဲအထွေထူးလည်းမဟုတ်ဘူးအားကြီး heavy လည်းမဟုတ်ဘူးလမ်းခေါ်လျှောက်တယ်ပြီးရင်ပြန်လာတယ်လုံရောကျွံရောကြာရင်နိုင်ခွဲပေါ့အဲ့ဝန်းကျင်လောက်ပဲပြီးတော့ကျွန်တော်ညနေပိုင်းဆိုရင်ကျွန်တော်ကအားကစားတစ်ခုလုပ်မယ်ဆိုပြီးတော့မှအားကစားတစ်ခုရှာတော့အသက်ကြီးတဲ့အထိကစားလို့ရတဲ့အားကစားဆိုတော့ဖြစ်ချင်တော့ကျွန်တော်ငယ်ချင်းတွေအားလုံးကတီဘက်တင်းနစ်ကစားကြတယ်ကျွန်တော်ရဲ့ internet ဆိုင်တွေလည်းနီးတယ်အဲဆိုတော့အဲ့မှာကစားမယ်ပေါ့ကစားမယ်ဆိုတော့ကျွန်တော်ကအဲ့အားကစားတင်တန်းကညနေ9 နာရီစတယ်အဲ့ဒီအဲ့အားကစားတီဘက်တင်းနစ်ကိုဆွဲသွားတာညနေ9 နာရီကနေကစားလိုက်တာအဲ့ဒီမှာမိတ်ဆွေအပေါင်းတင်းတွေနဲ့အပေါင်းတင်းအစ်စ်တွေနဲ့ဒီကစားလိုက်တာည internet ဆိုင်တိုင်းနေထိကျွန်တော်ဆိုင်ပြန်မရောက်တော့ဘူးအဲ့အားကစားရုံမှာပဲကစားလိုက်ထိုင်ဆောင်လိုက်တငယ်ချင်းတွေနဲ့လက်ဖိတောက်လိုက်ပေါ့နော်အဲ့လိုမျိုးပေါ့အပေါင်းတင်းတွေရလာခဲ့အဲ့ဒီအချိန်မှာဒါကျွန်တော်ကငယ်ကလေးကအားကစားတစ်ခုကိုစမမတ်တခါမှမကစားဘူးတဲ့လူကျွန်တော်အမျိုးသမီးကိုလည်းကျွန်တော်တို့လက်ထပ်ပြီးတော့မှအားကစားလုပ်ခိုင်းတယ်အဲ့နှစ်ချက်ရှိရယ်နောက်ပြီးတော့မှဖြစ်ရှင်တော့အဲ့ဒီကာလအတွင်းမှာဒီကျွန်တော်ငယ်ချင်းကိုအိုက်ဆိုင်ဆိုတာသူက Queensland Awagoo fans ထောင်လာတဲ့တယောက်သူကနေပြီးတော့မှအင်္ဂလန်ကနေပြန်လာပြီးတော့မှသူအင်္ဂလန်မှာဆိုရင်အလုပ်သွားတဲ့အချိန်နေမထွက်သေးဘူးအလုပ်ပြန်တဲ့အချိန်ဆိုရင်နေဝင်ပြီအဲ့တော့သူတို့ကစနေတင်နေဆိုရင်ဒီအဘော်ပိုင်းကိုဗလာချွတ်ပြီးတော့မှသူတို့နားနေတဲ့အိမ်ဒီမှာဘီယာတွေပိုင်းနေပေါ့နေဘူးစားလုံနေပါညာဆိုပြီးတော့ဘဟုတုဒအနေနဲ့ပြောခဲ့တာနဲ့တကြုံတယ်အဲ့တော့နေအောင်ရှိတဲ့အရေးကြီးအကြောင်းသိလာတယ်ဒီအားကစားကလည်းကျွန်တော်ပျော်မွေ့လာတယ်ကျွန်တော်အမျိုးသမီးကလည်းမနေ့လမ်းရှောင်းရတဲ့အကျင့်ကိုကြိုက်လာတယ်အဆင်ပြေလာတယ်ပေါ့နော်အဲ့ဒီအကြောင်းတွေကိုဒါကျွန်တော်ပြင်ဆင်မပိုင်းမှာပြောပြချင်းဖြစ်ပါတယ်နောက်ဆက်တွဲဗီဒီယိုတွေကိုတော့နောက်ပိုင်းမှာကျွန်တော်ဆက်တင်ပါမယ်ဟုတ်ကဲ့အားလုံးကျေးဇူးပါဗျ